ကျွန်တော်တို့ရဲ့ကွန်ပျူတာဆိုရင်ဒီကနေ့ကမ္ဘာပေါ်မှာနာမည်ကြီးတဲ့ယောက်ဖြစ်ခဲ့မယ်ဆိုရင်ဒီကနေ့ကမ္ဘာပေါ်မှာနာမည်ကြီးတဲ့ယောက်ဖြစ်ခဲ့မယ်ဆိုရင်ဒီကနေ့ကမ္ဘာပေါ်မှာနာမည်ကြီးတဲ့ယောက်ဖြစ်ခဲ့မယ်ဆိုရင်ဒီကနေ့ကမ္ဘာပေါ်မှာနာမည်ကြီးတဲ့ယောက်ဖြစ်ခဲ့မယ်ဆိုရင်ဒီကနေ့ကမ္ဘာပေါ်မှာနာမည်ကြီးတဲ့ယောက်ဖြစ်ခဲ
ဖြစ်ခဲ့တဲ့စီရနာဒိုဆိုတာဖြစ်လာမှာမဟုတ်တလို့သူ့ရဲ့အောင်မြင်မှုမျိုးကိုလည်းဘယ်သူကမှစကားတဲ့ထည့်ပြောနေကြမှာမဟုတ်ပါဘူး တကယ်ဆိုရင်ခရစ်တီယာနိုရိုနယ်ဒိုဟာလူလောကတွေကိုဘယ်တော့မှမွေးမလာခဲ့ဘူးပါ။ဒါကြောင့်လဲဆိုရင်သူ့ရဲ့မိခင်ကသူ့ကိုကိုဝင်ရတော့ဖျက်ချပစ်ဖို့ဆုံးဖြတ်ထားခဲ့တာဖြစ်ပါတယ်။သူမမှခလေးတောင်းရောက်လဲမွေးပြီးထားပြီးဖြစ်တယ်လို့မိသားစုရဲ့စီးပွားရေးအခြေအနေကလည်းလုံးဝထိုးကျနေတဲ့အချိန်ဖြစ်တာကြောင့်နောက်ထပ်ခလေးတယောက်မွေးပြီးစောင်းရှောက်ဖို့ဆိုတာသူမအတွက်မဖြစ်နိုင်တဲ
ဒီလိုနဲ့ရနဒိုဟာ1985ခုနှစ်ဖေဖော်ဝါရီလ9ရက်နေ့မှာပေါ်တူဂီနိုင်ငံမက်ဒရီလာကျွန်းပေါ်ကဖန်ချယ်လိုခေါ်တဲ့မြို့လေးတစ်မြို့မှာမွေးဖွားခဲ့ပါတယ်။ အခုတရားအမားနှစ်ယောက်နဲ့အတူဆင်းရဲခက်ခဲစွာကြီးပြင်းခဲ့ရပါတယ်။ရနဒိုဟာအကိုကြီးဟူဂိုနဲ့အတူအခန်းချင်းချင်းလေးထဲမှာပဲအိတ်ခဲကြရပါတယ်။သူတို့ရဲ့မိသားစုမှာပိုင်ဆိုင်မှုဆိုလို့ဘာမှမရှိခဲ့ပါဘူး။ကျွန်တော်ကဘာမှမရှိတဲ့ဘဝနဲ့ကြီးပြင်းလာခဲ့တာပါ။ကျွန်တော်တို့အရင်ဆင်းရဲကြပါတယ်။ကျွန်တော်ငယ်ငယ်ကကစားစရာအယုတ်တွေနဲ့မကစားခဲ့ရသလိုခရစ်စမတ်လက်ဆောင်ဆိုတာ
န်တွေကလည်းတာသမီတွေကိုကောင်းကောင်းမကြည့်ရှုနိုင်ပါဘူးအရင်နဲ့ပဲလုံပါပါနေသူတယောက်ပါဒါကြောင့်မလို့ဖခင်ဖြစ်သူကတော့2005ခုနှစ်မှာအသေးယောဂနဲ့ကွဲလွန်သွားခဲ့ပါတယ်။ဆယ်ကျော်သက်အရွယ်ရောက်လာတဲ့ရနဒိုဟာစိတ်ကိုဖြည့်ဖြောက်ဖို့အတွက်ဘောလုံးကိုပဲစိတ်နှစ်ပြီးကစားတက်လာခဲ့ပါတယ်။တငယ်ချင်းတွေစုပြီးလမ်းမပေါ်မှာဘောလုံးကန်ကြပါတယ်။ဘောလုံးကန်လွန်တာကြောင့်တစ်ခါတလေအိမ်ပြန်ထမင်းမစားတဲ့နေ့တွေလည်းများပြားခဲ့ရပါတယ်။သူရဲ့အသက်17နှစ်မှာသူ့ဘဝတစ်စိချိုးပြောင်းလဲဖို့အခြေအနေဖန်လာခဲ့ပါတယ်။လမ်းမပေါ်မှာဘောလုံးကန်နေတဲ့သူ့ရဲ့ထူးခြားတဲ့ဘောလုံးပါရမီကိုအဲဒီမျိုးမှာရှိတဲ့ဘောလုံးသမားတစ်ယောက်ကသတိထားမိသွားပြီးဘောလုံးကလပ်တစ်ခုဖြစ်တဲ့ SCP Sporting ဘောလုံးအသင်းမှာပါဝင်ကစားခွင့်ရလာခဲ့ပါတယ်။လူငယ်လေးရနဒိုဟာအိမ်မက်တစ်ခုနဲ့အသက်ရှင်နေခဲ့သူပါ။အဲဒီအိမ်မက်ဟာမကြခင်မှာပဲအိမ်မက်ဆိုးတစ်ခုအဖြစ်မြင်းမြန်ဆဆန်ပဲပြောင်းလဲသွားခဲ့ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီနှစ်တွေဟာသူ့ဘဝရဲ့အဆိုးဆုံးကာလတွေကိုဖြတ်သန်းနေရခြင်းဖြစ်ပါတယ်။ပတ်စံလည်းမရှိ၊မိသားစုလည်းမရှိ၊မိတ်ဆွေလည်းမရှိတဲ့အခြေအနေမျိုးနဲ့အဲ့ဒီအသင်းမှာရောက်နေခဲ့တာပါ။သူ့မှာပိုင်ဆိုင်တာဆိုလို့အရာနှစ်ခုပဲရှိပါတယ်။ပထမတစ်ခုကတော့သူ့ရဲ့ထူးခြားတဲ့ဘောလုံးပါရမီဖြစ်ပြီးဒုတိယတစ်ခုကတော့သူ့ရဲ့ပြင်းပြတောက်လောင်နေတဲ့စိတ်ကူးယဉ်အိမ်မက်ပဲဖြစ်ပါတယ်။ကျွန်တော်အသက်17နှစ်မှာမိသားစုကိုစွန့်ခွာပြီးတယောက်တည်းလက်စဘုံမြို့ကိုရောက်သွားခဲ့တာပါကျွန်တော်တို့အခက်အခဲဆုံးအချိန်တွေပါပဲဘဝရဲ့အဆိုးဆုံးအတွေ့အကြုံတွေလို့ဆိုပါတော့ဗျာလို့လည်းသူကပြောပြခဲ့ပါတယ်အဲ့ဒါဟာရှေးလျားပြီးစိန်ခေါ်မှုတွေပြင်းထန်နေတဲ့သူ့ဘဝခီးလန်းတစ်ခုရဲ့အစဖြစ်နေခဲ့တာပါအဲ့ဒီအချိန်ကလူငယ်လေးခရစ်စတီယာနိုရိုနယ်ဒိုဟာကြုံခဲ့ရတဲ့ဒုက္ခတွေထဲမှာတော့အရန်ခက်ခဲလွန်တာကြောင့်သူများစီကနေအစာတောင်တောင်းစားခဲ့ရပါတယ်ကျွန်တော်လက်စ်ဘုံမြို့မှာတခြားလူငယ်တွေနဲ့အတူတူနေပါတယ်။အရန်ကိုခက်ခဲတဲ့အချိန်တွေဖြစ်ပြီးအားလုံးကလည်းမိသားစုနဲ့ဝေးနေကြသူတွေပါ။ကျွန်တော်တို့မှာပတ်စံမရှိကြပါဘူး။အများအားငတ်ပြတ်နေခဲ့တယ်ဗျာ။ကျွန်တော်တို့နေတဲ့နေရာကမဒေါ်နန်ဆိုင်လေးနဲ့နီးရယ်လေ။တခါတလေအဲဒီဆိုင်မှာဟမ်ဘာဂါတွေသွားတောင်းစားခဲ့ကြတယ်။မမရရအဒန်လို့ခေါ်တဲ့မျိုးသမီးကြီးကကျွန်တော်ကိုဝယ်ကျွေးခဲ့တယ်လို့လည်းသူ့ရဲ့အတွေ့အကြုံတွေကိုပြောပြပေးသွားခဲ့ပါတယ်။သမုတ်တရား1တွားဆိုတဲ့ဇာတ်ကားအတိုင်းပဲစားဖို့တပ်ဖို့ရှာလွန်လို့တချို့နေတွေဆိုရင်အာလူကျော်တထုံနဲ့ဖြတ်တန်းခဲ့တဲ့အချိန်တွေလည်းမနေခဲ့ပါဘူးအပြင်မှာခက်ခဲသလောက်ကွင်းထဲမှာတော့ခရစ်စတီယာနိုဟာအမတန်တော်တဲ့ဘောလုံးသမားတစ်ယောက်ပါနောက်ပြီးပြောပြအောင်မယ်ဗျခရစ်စတီယာနိုဟာကျောင်းပညာရေးဘက်မှာလည်းအတော်လေးအားနည်းနေတာကိုတွေ့ရပါတယ်ကျောင်းစာမှာလည်းမကြာခဏအကြာရှုံးနေရှိပါတယ်သူရဲ့အသက်14နှစ်မှာကျောင်းထွက်လိုက်ရပါတယ်ပေါ်တူဂီစကားပြောတဲ့နေရာမှာလဲသူကအတော်လေးအတန်ဝဲကြပါတယ်။ဒါကြောင့်ကျောင်းမှာဆိုရင်စကားပြောဖို့ပါဇက်ဟားလိုက်တာနဲ့သူပြောတာကိုနားထောင်သူတွေကတိတ်နားမလဲကြသလိုသူ့ရဲ့လေတံကိုလည်းဟားတိုက်ရီမော့ခဲ့ကြပါတယ်။ဒီနေ့မှာတော့တခန်းလုံးကသူ့ရဲ့လေတံကိုဟားတာလုံနေတာကိုဆီယာမကလုံးဝမတားခဲ့တာကြောင့်ဆီယာမရှေ့မာတွေမဲ့ကလတ်ထိုင်ကိုရိုက်ချိုးပစ်လိုက်ပါတယ်။ဒီလိုမျိုးသူ့ရဲ့စကားတန်ဝဲတဲ့အာနေချက်ကိုလှောင်ပြောင်ခံရတာတွေကြောင့်လဲအသက်ကြီးလာတဲ့အခါမှာလူတွေအပေါ်ကိုခက်မမာဆက်ဆံသူဖြစ်လာစေခဲ့ပါတယ်။သူကလေးဘွားတော်ကသူ့နဲ့ကစားဘော်တွေကိုလည်းကိုယ်တိုင်ရီမော့ခဲ့ပူပါတယ်။တချို့လူတွေကသူ့ကိုအငိုတန်းတဲ့ကလေးလို့လည်းနာမည်ပြောင်းပေးထားကြပါတယ်။ဘာကြောင့်လဲဆိုတော့သူကစိတ်ဆိုးလာပြီးဆိုရင်ငိုရိုတက်လို့ပါ။သူကအရန်ကိုအနိုင်လိုချင်တာကြောင့်သူ့ကိုအလုံးကအငိုတန်းတဲ့ကလေးလို့ခေါ်ကြတာပါပဲ။ဒီကလေးထီလည်းသူကအဲ့လိုပဲဗျ။သူကရှုံးရတာကိုမုန်းတယ်လေ။ဥပမာဘောလုံးကန်နေတဲ့အခါသူရှုံးသွားရင်ဖြစ်ဖြစ်သူ့ကိုကြော်တက်သွားတာမျိုးဆိုရင်သူထိုင်ပြီးငိုတော့တာပါပဲလို့သူ့ရဲ့ငယ်ပေါင်းကြီးပေါ်အတီးတယောက်ကလည်းပြောပြပေးသွားခဲ့ပါတယ်။
ဒီလိုနဲ့သူဟာအเจ้าမှာဆီယာမားနဲ့ပြဿနာတပီးចောင်းထုတ်ခံလိုက်ရပါတယ်ခရစ်စတီယာနိုဟာလည်းចောင်းဆိုတာကိုကိုကိုလွတ်လွတ်လပ်ဖော်ပြခွင့်မရတဲ့ထောင်တစ်ခုလို့မြင်နေခဲ့တာပါចောင်းခံလောက်သူ့ကိုချုပ်ချယ်နိုင်တဲ့နေရာဘယ်နေရာမှာမှမရှိသေးပါဘူးကဘာပေါ်မှာသူတဘောအကြဆုံးနေရာကတော့ဘောလုံးဝင်မဲ့ဖြစ်ပါတယ်ပြီးတော့သူ့ဘောကိုဘောလုံးနဲ့အလပါဆုံးဖန်တီးတိစောက်ချင်သူလည်း
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပေါ့ကတ်ကိုကြည့်ရှုနိုင်ပါဘူးအရင်နဲ့ပဲလုံပါပါနေသူတယောက်ပါသူရဲ့မိခင်ဟာနောက်ပိုင်းမှာတော့အရာအလုံးကိုထားခဲ့ပြီးခရစ်စတီယာနိုရှိတဲ့မြို့တော်လက်စ်ဘွန်ကိုပြောင်းရွှေ့လာခဲ့ပါတယ်အဲ့ဒီအချိန်ကစပြီးခရစ်စတီယာနိုရဲ့ဘဝဟာတိုးတက်မှုပိုးပြီးအကောင်းလာခဲ့ပါတယ်ဒါပေမဲ့ရှေးဆက်ရမယ့်ခီးတွေကတော့ရှေးလျားစွာကျန်ရှင်နေသေးပါ သူဟာအကျဉ်းကောင်းတွေကိုကောင်းကောင်းထိန်းသိမ်းပြီးစိတ်ဓာတ်ကိုလည်းတန်ဆွမ်းအောင်ကြိုးစားလာခဲ့ပါတယ်။နောက်ပိုင်းမှာတော့ရနဒိုဟာအောင်မြင်မှုစီကိုတဆင်ချင်းတက်လန်းနိုင်ခဲ့ပါတော့တယ်။သူရဲ့ဇာတိဖြစ်တဲ့မက်ဒဲရိုကျွန်းကနေကောင်းလေးတယောက်အနေနဲ့ဘယ်သူမှစွဲနေရကပဲလလားအောင်မြင်အောင်စွမ်းဆောင်နိုင်တယ်ဆိုတာသက်သေပြချင်နေခဲ့ပါတယ်။သူရှင်းရှင်းလင်းလင်းတီးလိုက်ရတာတခုကတော့ကိ
ကျွန်တော်အသက်16နှစ်မှာသူကစငါးနှစ်ပဲရှိသေးတယ်သူနဲ့ပတ်သက်ပြီးအမှတ်တရတွေကတော့ရေချိုးခန်းထဲမှာသူကထိုင်ထားလို့ရင်အားလုံးကိုစိန်ခေါ်တယ်ငါမင်းတို့ထက်ပိုပြီးလုံနိုင်တယ်ပေါ့ကျွန်တော်သူ့ကိုသဘောကျသွားခဲ့တာကတော့ဘောလုံးကွင်းထဲမှာပါကောင်းလေးကဘောလုံးကိုဘလို့ကမ်းရမလဲဆိုတာသိနေုံသာမကပဲဘောလုံးကွင်းထဲမှာသူ့ရဲ့အစွမ်းကိုလည်းတကယ်ပြနိုင်တယ်လို့ခရစ်စတီယာနိုရိုနယ်ဒ
ဒီနေ့ကျွန်တော်တို့ရဲ့အသက်ရွယ်ကိုကျွန်တော်တွေ့ဘူးခဲ့တာပဲသူကပို့ပြီးကြံ့ခိုင်မှုအကောင်းနဲ့ပုံမြန်ခြင်းနဲ့အကောင်းဆုံးဖြစ်ခြင်းနဲ့သူဖြစ်ခြင်းနဲ့သူလေ့ကျင့်တာကိုကြည့်ပြီးတနေ့ကျရင်သူရောက်ခြင်းနဲ့အခြေအနေကိုတကယ်ရောက်မယ်ဆိုတာကျွန်တော်သိနေခဲ့တယ်လို့လည်းပြောပြသွားခဲ့ပါတယ် အကစားလောကမှာတော့ခရစ်စတီယာနိုရော်နယ်ဒိုဟာသူ့ရဲ့ပုံရိပ်တွေကိုအမြဲတမ်းကြိုးစားနေစေခဲ့ပါတယ်။နောက်ပိုင်းမှာသူဟာအပြင်းထန်ကြိုးစားခဲ့တာတွေကြောင့်ပြဿနာတစ်ခုကြုံလိုက်ရပါတယ်။အဲဒါကတော့သူ့ရဲ့နှလုံးဟာပုံမှန်မဟုတ်ဘူးဆိုတာကိုဆရာဝန်တွေကစစ်ဆေးတွေးရှိခဲ့တာဖြစ်ပါတယ်။ဒါဟာခရစ်စတီယာနိုအတွက်စိတ်ဓာတ်ကြားသွားစေလောက်တဲ့အခြေအနေတစ်ခုပါ။အိမ်မက်တွေကိုလက်လွတ
cuma teri thami gaya bari. Cuma leh cecah metu nolongu lezane kuda bo kuen biulai bari. Tu ian cide bolongu sunolai me surago tuibi. Cuma ru alung si makan pica bari. Tapi me asoma ru alung asimpi doa gede lule. Tu ian mige ngap jopya gaya bari. Nampaknya dengan Cristiano Ronaldo ha awam yang mukmin zua go jinsan jopya kaya leh cini kupi bari. Pianle jama labi nampak Ronaldo ha bawa mata me licik murigo pianle nangai bi tu ya josa atau murie. Ati pun ego bolong gue ma alau pianle mien dua gue jala kejawari. Gue ne ma tu go jabo josa le durian tu acang oga ngang tidua jawari. Jonsu mulegane telare jondale Ronaldo ye awam muha petuga ma nyakwe pulu mea ang tensha nangai bari. Lejeng seni dek cai malah tu gara gaya kandro lejeng gaya tu pipi tu ya atas sekolah ni jauh dek kamaro atau ni biar gak tu go profesional cara polong tu mati jauh pipi ati mat tujuan kangen awari. Nampak tunggu ni Manchester United atau masa jauh cahun nangai bi nampai serai awmi muri yasih gaya awari. Jangan ciri tu engko rego jauh nangai bi subah awmi azwa gula jauh gaya dulu kebabuma account zon polong tu mati jauh pipi lagi awari. Poduki bolong nama Cristiano ha tu ye atai yueli ne kebahagu atusa ni lewbya tuan hangi bari. Buah malih akak kerego lulu esyau mabibe tengah zaju mesuwe no Cristiano Ronaldo ye buah ne di loun lau delu sukai mari. Akaunsong bolong nama sure gombo gu acadong ten-ten hangi rajang leh tu ye ayi cingar gegu leza ziak kau mari. Degero dilu awmye mugu ten-ten mu sura pisah muri leh nyazwa si bari. Dilo awmye mugu yawu atuale Cristiano Ronaldo ha pisah sono keyari mene bau. Bawa sura taipu ema awmye mu sura ayago lulu enero mayanai mau bawa ne jimi taikeyari taipu erkuwa. Eri taipu ema caw si akaunai sengkoh muri le palanai mare. Tu ye parmine ema gu kanali pichai thalai bau. Cristiano ha tu ye bawa gu awmye labu pampure ayasuru pasu parkuma mashige bau. Dekat li awmye mu sura cengcaw muri ne jawla tadaniwa. Cristiano garo luha asendama babe kuya cuza mu tetanele awmi mu panai sigo yau telan naine surago telo kalong tiaw tati jago naine bare. Renuha tegebe tuye ima tuan jiren seida tajuan itu tiaw pipare. Tuye tuye jone tu tamu tayare jarigo tapi tu Cristiano Junior go lesen kamule seya tetan dua. Tegelo Renado siga tesong deku go tengah zaju naime soye tiaga tiye panai go lulu ene lelo kambu pite mare.
Bama masih dia bawa gani, telan ni yare soin le rendolo bawa gu berdoma show mau bivane. Kukuku jangji mu apie wada siapa. Tengah ini mah gu tanda ya pi ni le turu pi ame mah pi nai mu sura segari gu le nama yang mana. Tema ini mah darah gaya siapa soin. Tengah ini mah pak jangjang mah biasi mah tua ang kagwe temari. Nampi eri ini mah duit gaya pi labu soin peni ne web pi bi ya account he papa juda wa. Tengah ni tengah gu page ne acian aku garo Cristiano Ronaldo ya lansing gu light ciba lu le pi ojemari.